don't problem ဟုတ်တယ်ဗျာရေးနေ တတ်တယ်ရှိမှပြော ဟဲ့ရမင်းလည်း ဗီဒီယိုကျွန်တော်ပေးရတယ်နောက်ကကျရင်ရှေ့ဆုံးကနေကျွန်တော်ရောက်လုပ်ပေးမယ်ဘယ်စီးတဲ့သူရှေ့ကနေကျွန်တော်ရှေ့ဆုံးရောက်လုပ်ပေးမယ် ယုံသားမိကမင်းတို့မှပြီးဖြစ်နေတာ ဟောမောင်းလို့လားအချင်းကိုမောင်း ရှင်းလို့မပြောနဲ့ကလေးထိုင်ရောက်တော့မလဲလာပြီးတောင်းတယ် သမီးသားလေးဘယ်သူ အာဒီချင်းနေ ရိုးတယ်ဟုတ်တယ် ဒီပေါင်းလိုက်လို့ငါရဲ့ ဟာရောက်တဲ့တစ်ချိန်ပေါ့ဒီသားစုရသမီးသားလေးဘယ်သူ နောက်တော့လာဟုတ်ပဲလာဘာဖြစ်လဲလာဟုတ်ပဲဟိုကတန်းအပိတ်အဲ့လေ ဒါအချင်းကနားဆိုအချင်းလေးလိုက်ဆိုပြီးတော့ အတိလေးပါကောင်းရှော့တတ်တာဆရာပေါ်ပေါ်ရေးပြတဲ့သူတွေအများကြီးရှိပါ ဘာလို့ချင်းလဲ ဟာကျွန်တော်လူပြောအားများရှော့ပေါ်တာကောင်းမင်းလားအရင်နာနဲ့ကြီးသွားပြီးတချင်းလေးကနေဖို့လေ ဟဲ့ဒါကပြည့်တဲ့နားဆွဲပြီးတော့တချင်းကိုမင်းသားဆိုပြတယ် အသားလေးအတွက်တစ်ချင်းလုံးရေးထားပြီး ဘာတချင်းတော့ အောင်တယ်ဘူး အဲ့ဒါကိုရီးယားရေးပြီးတော့ငါလာပြောမှာ သမီးသားလေးဘယ်သူ ဒီရှေ့လူတွေလည်းရပြီးတော့နောက်ကတည်းကမရသေးဘူးအဲ့ဒါကျွန်တော်စီလာပြီးဖုန်းလေးနဲ့ဇာပြလေးနဲ့ခု မင်းသားပြောနေတာအဖက်ကဘာတွေလုပ်နေ သမီးသားလေးဘယ်သူ အောင်တယ်ဘူး ဆိုရပါခရစ်တချီကဘယ်သူကိုချစ် မဲတော့ဒီနော်ဒီလိုလေးနဲ့ကြည့်နေရတယ်ဒီလိုလူချက်တွေကတိတ်နေတော့မသိဘူးတရားကတော့မူးလဲတော့မှထုတ်လိုက်ရတယ် ဘယ်လိုချင်းမင်းကြည့်ပါဦး ဘုသူတွေရ စပူလေးကိုချစ်စပူလေးကိုချစ်လို့ရမယ်တော့ဟိုအဖိုးကြီးတွေဦးနာကျိုးကနေချစ်မရအောင်တော့ တို့တွေကအပေါ်လိုက်ဆိုအောက်ကလိုက်ဆိုတဲ့အကျဉ်းတွေသူရက်ခုကတော့ပုံကျဲတော့ပြောပါမယ်နော်စိုးစီပထန်းတွေရွတ်နေစရာ ဘယ်ပြောမလဲသူကပုံမှန်ဆိုဒီချိန်ဆိုတိတ်တိတ်တိတ်အေးရတယ်လေသူကစဉ္ညာပြီးတော့သူတို့လည်းအိတ်တော့နောက်နေ့ကျရင်သူတို့အိတ်နေရတယ်မြို့ကြီး ခဏလေးဟာလို့စုကဟိုစရောဘယ်ဒီခိုးစားတာတဲ့အခုလက်ကြည့်လိုက်တာမြို့ချမလိုက်တာနေနေလို့လည်းရေးပြီးပါဟုတ်တယ်ဟုတ်ဘာသာပေါက်နေရှိတဲ့အဲ့တော့ဘာလို့ဘာသာပေါက်နေကျွေးအောင်ပြီသူရဲ့ရေးတဲ့ ဘုစားရသူနော်ဟမ် ဘုရားရင်လာကောင်းတယ်နော် ညာကြီးပြတ် ဟာ ဒီရမ်းမှလာကြည့်တယ်အဲ့ တကယ်တိုက်ရတယ်အကောင်ကစောက်ချက်ကိုမရှိဟာနေလူကြားလို့အကြောက်ခံပြီးအားဒီကောင်ကနေလုံးဝနေလုံးဝ ဒီချင်းကိုနေမဲ့လုပ်နေတာ ကြောက်ရကလေးစောက် သမီးသားလေးဘယ်သူအောင်တဲ့ဘူးသမီးသားလေးဘယ်သူအောင်တဲ့ဘူး on the view ဘုသူချီကဘယ်သူကိုချစ် the view ကိုချစ် ခရစ်တချီကဘယ်သူကိုဆွဲဘယ်သူကလည်းပွဲလေ